အိုင်မာကျွန်တော်ချက်စီကိုအားပေးနေကြတဲ့ကျွန်တော်ရဲ့ခြေရဲ့ညီကိုပရိသတ်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဥစ္စာပေါ်မှာနှုတ်ခွန်းဆက်သလိုက်ပါတယ်။ဒီဗီဒီယိုမှာတော့ကျွန်တော်အနေနဲ့ကဒီလက်ရှိလက်တလောချက်စီအသင်းရဲ့ transfer saturation လေးနဲ့ပတ်သက်ပြီးတော့အနေထားလေးကိုကျွန်တော်အနေနဲ့ပရိသတ်တွေကိုပြောပြပေးမှာဖြစ်တယ်။ကျွန်တော်ရဲ့ arbor လေးတွေလည်းပါမှာပေါ့နော်။ကျွန်တော်အားလုံးကိုရိမ့်မိမယ်လို့ထင်တာလေးတစ်ခုကကျွန်တော်တို့ manual yuka ti ရဲ့ saturation ပြက်ပြယ်ပြီးသွားတဲ့နောက်ပိုင်းမှာ chelsea team ရဲ့သတင်းတွေကတော်တော်လေးကျွန်တော်တို့စိတ်သွားတယ်ပေါ့နော်တော်တော်လေးကျွန်တော်တို့စိတ်သွားတယ်ဆိုတာပြောချင်တာတိတ်စိတ်သွားတာကိုပြောချင်တာပေါ့နော်တော်တော်လေးငြိမ်သွားတယ်ဆိုတော့ကျွန်တော်တို့လည်းသတိထားမိတယ်ပေါ့နော် idea ဆိုကြကျွန်တော်ဆိုရင်ဟို video ပဲကျွန်တော်ဒီနောက်ပိုင်းမှာအားထည့်ပြီးလုပ်တယ်ပေါ့နော် video တစ်ပုတ်ဆိုရင်ဆိုတော့ကျွန်တော်ပြီးပြည့်စုံသွားအောင်သတင်းတွေကိုတနေ့တာအတွက်ကျွန်တော်ကြည့်ဝဲပြီးတော့ကျွန်တော် YouTube မှာရော Facebook မှာရောတင်ပေးနေတဲ့အချိန်မှာတကယ်တင်စရာတိတ်မရှိတော့ဘူးတကယ်တင်စရာတိတ်မရှိဘူးတင်းနေအဲ့လောက်ထိမတက်ဘူးပေါ့နော်ဆိုတော့မနေ့ကရိုမာနိုရဲ့ကျွန်တော်တို့ဒီ YouTube ကနေပြီးတော့သူ့ရဲ့ live link ပြောကြားတဲ့အချက်တွေအရာပေါ့နော်သူ့စီကလာတဲ့ source တွေအရာပေါ့ဗျာအဲ့ဒီမှာဗာလဲဆိုတော့ Chelsea ကတူတူတိတ်တိတ်ပဲနောက်ပိုင်း transfer တွေမှာလှုပ်ရှားသွားဖို့ရှိတယ်နောက်တစ်ချက်က Chelsea တင်းရဲ့ transfer လုပ်တဲ့အနေထားတွေမှာမိုရီစီယိုပိုချက်တီနိုရဲ့အခမ်းကဏ္ဍကလည်းပါဝင်လာခဲ့ပြီဆိုပြီးတော့ရိုမာနိုကပြောကြားခဲ့တယ်ပေါ့နော်အထူးသဖြင့်ယူကာဒီရဲ့ဆက်ချူရေးရှင်းမှာဆိုလို့ရှိရင်လည်းအဓိကတားမြစ်ခဲ့တဲ့သူကပိုချက်တီနိုပဲကျွန်တော်လည်းသတင်းမှာတင်ဆက်ပေးခဲ့တယ်ဥကာဒီရဲ့ quality ကိုသိတယ်ဒါပေမဲ့အဲ့ quality ထပ်ပိုးတဲ့ဈေးမျိုးတော့ငါတို့မပေးဘူးဆိုတဲ့အနေထားမျိုးကိုကျွန်တော်ပိုချက်တီနိုကလုတ်သွားတဲ့ပုံစံမျိုးပေါ့နော်ဆိုတော့နောက်ပိုင်းမှာလည်းအရင်လိုမျိုးကြီးဘသူ့ကိုစိတ်ဝင်စားနေတယ်ဆိုတာကထွက်တော့ထွက်မယ်ဗျာ priority လောက်ပဲထွက်တော့မယ်သိရမလားအငြင်းတန်းကြီးထမင်းစားနေပါတယ်ရေတောက်နေပါတယ်ဆိုပြီးတော့စသဖြင့်ပေါ့အဲ့လောက်ထိလိုက်ပြောပြနေတော့မှမဟုတ်ဘူးဆိုတော့ saturation မျိုးပေါ့နော်ဘာလို့ဆိုတော့ပြိုင်ဘက်တွေလည်းအများများတဲ့ saturation နောက်ပြီးလို့ရှိရင်ကကိုယ့်အသင်းကကစားသမားတွေကိုကလည်းကျွန်တော်ကအရင်ဦးဆုံးရှင်းထုတ်ရမယ်အနေထားတွေကလည်းရှိနေသေးတယ်ပေါ့နော်ဒီလိုမျိုးအများကြီးပဲ Chelsea အသင်းနေရှိနေတဲ့အခါမျိုးမှာတူတူတိတ်တိတ်ပဲတွားတော့မယ်လမ်းကြောင်းပေါ်မှာရောက်နေတယ်ဆိုပြီးတော့ဒါ Fabrizio Romano ကတော့ပြောခဲ့တာကိုကျွန်တော်တို့အနေနဲ့တွေ့ရတယ်ပေါ့နော်အဲဒါကလက်ရှိအချိန်မှာ Chelsea တင်းလေးတွေညင်နေတဲ့အနေထားဒါပေမဲ့ Chelsea တင်းရဲ့ target တွေကတော့လုံးဝကြီးဖုံးထားလို့တော့မရပါဘူးတိုက်စစ်မှာဆိုလို့ရှိရင် Romano ရဲ့ပြောကြားချက်အရ Victor Osimhen Osimhen ဆိုရင်တပတ်လောက်ရှိပြီညင်နေတာအခုပြန်ထွက်လာပြီ Osimhen ဒီ Chelsea တင်းရဲ့လက်ရှိအချိန်မှာအဓိက target အဖြစ်ပါဝင်နေဆဲဖြစ်တယ်လို့ကျွန်တော်တို့သိရတယ်ဒီစားသမားဟာ Chelsea တင်းရဲ့တိုက်စစ်မှု option အတွက်လောတဲ့ Romelu Lukaku ရဲ့ saturation ကြီးလည်းကျွန်တော်ကရှင်းရအောင်ပဲဗျာ saturation လို့ထည့်ထည့်ပြောတာကိုလည်းကျွန်တော်ပရိသတ်တယောက်ကလာမှတ်ထားရလေးကျွန်တော်တွေ့ပါတယ်ကျွန်တော်လည်းနှုတ်ကြိုးနေပြီယာเนาะစင်ပြေသလိုသာနားထောင်ပါတော့ဆိုတော့ Lukaku ရဲ့အခြေအနေကိုလည်း Chelsea တင်းနေနဲ့ဂိုင်းတွေဖြေရှင်းအောင်မှာရှိတယ်ဒါပေမဲ့ Victor Osimhen တို့အပြင်တော့တခြားတိုက်စစ်မှုတွေလည်းရှိသေးတယ်ဒါပေမဲ့ Victor Osimhen ကိုပဲလောဆယ်တဲပြောမယ်ဆိုရင်တော့ Chelsea ဒီ number 9 position အတွက်တိုက်စစ်မှုတွေကိုခေါ်အောင်မှာဖြစ်တယ်ဖြစ်တဲ့အတွက်လူကာကူရဲ့အနေထားကကျွန်တော်တို့ထင်းတလောက်ကြီးလဲစိုးရင်ကြတော့မရှိဘူးလို့ကျွန်တော်သုံးသပ်တာပဲပေါ့နော်ကျွန်တော်တို့ source တွေကလည်းကွဲနေတယ်ဗျတချို့ source တွေမှာကြောက်လဲပိုချက်တီနိုကလူကာကူနဲ့ဆွေးနွေးအောင်မယ်ပေါ့တချို့ source တွေကြောက်လဲမဟုတ်ဘူးပိုချက်တီနိုကလူကာကူအလောက်ထိအကြိုက်မတွေ့ဘူးဒါပေမဲ့ဒါကစောင့်ကြည့်သွားရအောင်ပါတချို့ source တွေကြောက်လဲကျွန်တော်တို့အားလုံးသိတဲ့အတိုင်းလူထာရိုမာတီနက်ပေါ့မာတီနက်ကိုဆိုလို့ရှိရင်ပိုချက်တီနိုအနေနဲ့အာဂျင်တိုင်းနာချင်းလဲဖြစ်တော့သဘောကျတယ်ဆိုတဲ့သတင်းတွေကလည်းထွက်နေတာပေါ့နော်ဆိုဘလို့ပဲဖြစ်ဖြစ်ပါမာတီနိုကိုသဘောကျတာမှန်နေဆိုရင်အိုစီမန်ကိုသဘောကျတာမှန်နေဆိုရင်လူကာကူရဲ့အခမ်းကဏ္ဍကအများကြီးမှိမ့်မိန်သွားဖို့ရှိတယ်ပေါ့နော်ဒါကသတင်းလေးတွေအပေါ်မှာကျွန်တော်တို့ချိန်ထိုးပြီးတော့သုံးသပ်ကြည့်တဲ့အပိုင်းပေါ့နော်ဒါကတိုက်စစ်မှုဆက်ချူရီရှင်ကွင်းလယ်ကတော့လောဆယ်မှာထင်းကနေပေါ်နေတာတော့ဂိုင်စီရိုပဲဗျဂိုင်စီရိုကချက်စီတင်းရဲ့လက်ရှိချိန်မှာအဓိကကွင်းလယ်ခန်းစစ်အတွက်အဓိကပြစ်မှတ်အဖြစ်ထားလိုက်ပြီးဆိုတာချိန်သေးသွားပြီပေါ့နော်သူ့ကိုပဲလိုက်ဖို့ရှိတယ်ဒါပေမဲ့ Brighton ကဒီ Levico World ကိုပရောဒတီအနေနဲ့ပြန်ပြီးတော့မျောလင့်နေတဲ့အနေထားမျိုးမှာ Chelsea တင်းကအဝဲနက်ဖြစ်ဖြစ်နဲ့လှုပ်ရှားနေရတဲ့အပိုင်းတွေရှိတယ်။နော်။ကိုစီကပြန်မပါသွားရေးပေါ့လေ။ဘာလို့လဲဆိုသူများအိတ်ကတ်တွေကကျွန်တော်တို့တထောင်ကြည့်နေတဲ့ကိုအိတ်ကတ်တွေကတရားကိုဟိုဘက်ကလှမ်းကြည့်နေတာကိုကဟိုတတိထားနေရတဲ့ saturation တော်ကြတထောင်မရပဲတရားပေးလိုက်ရရင်ကိုကရှိတာလေးကုန်သွားအောင်မသိဘူး။ဆိုတော့အဲ့လိုအနေထားမျိုးမှာရှိနေတယ်။ဒါကြောင့်ကိုင်စီတို့ရဲ့ saturation မှာ Chelsea တင်းအနေနဲ့မယုံမလုံပုံစံမျိုးနဲ့ဖြည်းဖြည်းချင်းတိုးတက်အောင် Brighton နဲ့ညှိယူနေတယ်ပြောင်းကြည့်ကြလေအများကြီးမတောင်းနဲ့ကွာ
ငါတို့ကစားသမားကိုလည်းမခေါ်ပါနဲ့ကွာဆိုတော့ Chelsea ရဲ့ demand ပိုများနေတာဖြစ်တဲ့အတွက်နည်းနည်းတော့စိတ်ရှိရှိနဲ့သွားလိမ့်မယ်လို့ကျွန်တော်ထင်တယ်။ကိုကောင်လည်းမပေးချင်ဘူးပတ်စံလည်းအများကြီးမသုံးချင်ဘူးဆိုတော့ Kaiserslautern ရဲ့ situation မှာ Chelsea တင်းကဖြည်းဖြည်းမှန်မှန်နဲ့သွားဖို့ရှိတယ်။ဒါပေမဲ့ Kaiserslautern ကတော့ Losel မှာ Chelsea တင်းရဲ့အဓိက target အနေနဲ့ရှိနေဆိုတော့ကျွန်တော်တို့ဂျင်းတည်တယ်။အဲနောက်မှာမှကျွန်တော် Lavia တို့အခြားကိုယ်လေကစားသမားတွေရှိနေတယ်ပေါ့နော်။နောက်ပြီးတော့ဟိုကျွန်တော်ကွင်းလယ်နဲ့ပတ်သက်လို့ရှိရင်ဒါကာစာဒေးလို့ပါလို့လည်းရှိဒါပေမဲ့ကာစာဒေးလို့ပါကြောက်လဲကျွန်တော်အမြင်ကပြောရရင်အဲ defensive midfielder only ကြီးအဖြစ်ကျွန်တော်မမြင်ဘူးဗျ central midfielder ပုံစံမျိုးတော့စမ်းတယ်ဒါပေမဲ့ထားပါကာစာဒေးလို့ပါတော့ saturation တွေကလည်းဒီအပိုင်းမှာဆိုအထူးသဖြင့်တော့ဒီ World Cup မှာပေါ့နော် U20 World Cup မှာကစားသမားရဲ့ခြေစွမ်းအနေနဲ့ပတ်သက်ပြီးတော့ပရိသတ်တွေကတော်လေးသဘောကျနေတဲ့သဘောကျလာတဲ့နော်အပိုင်းတွေကိုလည်းတွေ့ရတာရှိတယ်ပေါ့နော်ဆိုတော့ဒါကကွင်းလယ်ရဲ့ saturation နဲ့ပတ်သက်ပြီးတော့အဓိက mainly ဒီရသက်တပတ်တွေမှာဖြစ်ပေါ်နေတဲ့ saturation နောက်ပြီးရကျွန်တော်တို့ကိုသမားနဲ့ပတ်သက်ရင်ကတော့လောလောဆယ်မှာကျွန်တော်မြင်တာပေါ့နော်ကျွန်တော်လိုက်ရတဲ့လောက်ကတော့အိုနာနာထိန်ဆုံးပဲအင်တာနဲ့အတူပြတဲ့သူ့ရဲ့ less one တွေရာလဲပရိသတ်တွေအချို့ကသဘောကျနေတဲ့အပိုင်းလေးတွေကျွန်တော်တွေ့ရတယ်သူ့ရဲ့တည်ငြိမ်တဲ့အနေအထားမျိုးရှိတဲ့အတွက်ကြောင့်ပေါ့နော်ပြောရရင်အင်တာကတော့အိုနာနာကိုမယောင်းခြင်းဒါပေမဲ့အားလုံးသိနေတဲ့အချက်တစ်ချက်ကအင်တာမီလန်မှာ financial problem ရှိနေတယ် financial အရာသူတို့အနေနဲ့ဖြည့်ရှင်းရမယ့်အပိုင်းလေးတွေရှိနေတယ် budget အရာပေါ့နော်ဆိုတော့အိုနာနာကိုသူတို့အနေနဲ့ euro တန်း40လောက်ရမယ်ဆိုရင်လက်လွတ်သွားဖို့ရှိတယ်ဆိုတော့ဒီအနေအထားမှာ Chelsea တင်းက Adromandi Gabariza ပါလကနှစ်ယောက်စလုံးကိုရှင်းထုတ်မှာဖြစ်တဲ့အနေအထားမှာ euro တန်း40ရတော့မပေးနိုင်ကြအကြောင်းမရှိဘူးညအင်းပါရင်းနဲ့များ euro တန်း30လောက်နဲ့ရမယ်ဆိုရင်လည်းအဆင်ပြေနိုင်တယ် Adromandi ပါညာပေါ့နော် Parathati ပါညာစသဖြင့်ဆိုအိုနာနာတော့ကျွန်တော်မြင်နေတယ် AC Milan ရဲ့ကိုယ်သမားတော့မလွယ်ဘူးဗျမလွယ်ဘူးလက်ရှိအနေအထားအရကမလွယ်ဘူးလို့ကျွန်တော်ထင်တယ်ပြောင်းရွှေ့ကြည်လည်းအများကြီးသုံးရနိုင်တဲ့ situation မှာရှိတယ်နောက်ပြီးလို့ရှိရင် David Yaya David Yaya အနေအထားတော့ကျွန်တော်တို့အိုနာနာပြီးလို့ရှိရင် David Yaya လို့တော့မှကျွန်တော်တို့ဟိုညှော်မှန်းထားလို့ရတယ်ပေါ့နော် David Yaya တော့မှဒီ AC ကိုယ်သမားအထက်ပို့ပြီးတော့ဖြစ်နိုင်ခြင်းရှိတယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဒါကကိုယ်သမား saturation နဲ့ပတ်သက်ပြီးဒီတစ်ပတ်အတွင်းမှာ Chelsea တင်လှုပ်ရှားနေတဲ့အပိုင်းလေးတွေဖြစ်တယ် Leeds United ရဲ့ကိုယ်သမားကိုလည်းစိတ်ဝင်စားခဲ့တဲ့အပိုင်းလေးလည်းရှိတယ်ဗျအများကြီးပါပဲပြောရရင်တော့ရိုမာနိုပြောတဲ့အတိုင်းသာမှန်မယ်ဆိုလို့ရှိရင်လာမယ့်ရက်တွေမှာကျွန်တော်တို့အနေနဲ့သတင်းတွေကိုတေချာလေးခေါင်းသုံးပြီးတော့လိုက်သွားမယ်အနေအထားမှာတော့ရှိနေတယ်အရင်လိုကြီးပုံပေါ်လို့အော်ကြီးချက်စီးတဲ့နေတက်တော်မှာမဟုတ်တဲ့အနေအထားမျိုးပြီးတော့ဒီ transfer မှာထူးခြားချက်အနေနဲ့ကကိုအသင်းကကစားသမားတွေကိုထွက်မဲ့အနေအထားကိုလည်းကျွန်တော်တို့ကမျက်ခြေပြတ်လို့မရဘူးဥမာမေဆွန်မောင့်ဆိုလို့ရှိရင် Manchester United အသင်းအနေနဲ့ message ဆန့်နေပါတယ်ကြားတယ်ဗျာဒီမှာ message တွေပါတယ်ပို့တယ်လို့တော့ကျွန်တော်ကြားတယ်ဒါတွေကတော့လည်း caller ဟာလာတော့ဆန့်နေပေမဲ့လည်းပေါ့နော်ဒါပေမဲ့ဒီမစ်ဆွန်မောင်းနဲ့ပတ်သက်ပြီးတော့ United နဲ့ Chelsea တင်းနဲ့ဂျာမန်ဒီပတ်စံပေါ့နော်ပတ်စံအရာကတော့လေးပြောရမယ့်ပြဿနာဖြစ်နေတယ်ဒါပေမဲ့ United ဒီအရှုံးပေးမှာမဟုတ်ဘူးဒီပတ်စံကြောင့်လည်းအရှုံးပေးမှာမဟုတ်ဘူးကစားသမားနဲ့ပတ်သက်ပြီးတော့လေ United အနေနဲ့အရင်ကြီးစိုးရိမ်ကြမလို့မစ်ဆွန်မောင်းထွက်ချင်နေတာဖြစ်တယ်ကစားသမားရဲ့ဆန္ဒထွက်ချင်နေတာဖြစ်တယ် United ကိုရဲ့လို့တော့မဟုတ်ရင်တော့မှ Chelsea ကနေတော့သူထွက်ချင်နေတာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အဆင်ပြေနိုင်တဲ့အနေအထားမျိုးပေါ့နော်သတင်းလေးတွေကဒီလိုမျိုးလေးတွေရှိပါတယ်ဆိုတော့ဒါကလက်တလော Chelsea တင်းရဲ့အခြေအနေလေးနဲ့ပတ်သက်ပြီးတော့ကျွန်တော်အချင်းချုပ်အဆုံးသုံးပုံစံမျိုးလေးကျွန်တော်ပြောပြပေးတာဖြစ်ပါတယ်ကြီးစုအားပေးရညိုအားလုံးကျေးဇူးများကြီးတင်ပါတယ်ပြောင်းရွှေ့လေးတွေပါရင်ကျွန်တော်ဂီတာလေးတီးပြီးတော့ပရိသတ်တွေကိုဖျော်ပြပေးပါဦးမယ်အဲကွဲတဲ့ဘော်ဒါတွေဆိုလို့ရှိရင်လည်းတချင်းတောင်းလို့ရပါတယ်အဲဒါမှမဟုတ်တဲမကွဲပဲနဲ့ပျော်ခြင်းနဲ့ဘော်ဒါတွေဆိုလို့ရှိရင်လည်းပျော်ခြင်းနဲ့တချင်းလေးတောင်းလို့ရပါတယ်ကျွန်တော်ရဲ့တက်နိုင်တဲ့အားလေးနဲ့ဖျော်ပြပေးခြင်းမှသေးတယ်ပေါ့နော်ကျွန်တော်ဝါသနာအရာပေါ့နော်ဘာလို့ဆိုဒါတွေကဝါသနာအရာကျွန်တော်လုပ်နေတာကြီးပါပဲအမေအားပေးကြတဲ့ရမတ်တူညီကိုတွေအားလုံးကိုလည်းကျွန်တော်ကျေးဇူးများကြီးတင်ပါတယ်ဗျနော်အဲကျွန်တော်အားပေးတဲ့မှာကျွန်တော်တို့ကြီးတဲ့ဦးလေးတွေများတယ်ဒီလားဦးလေးတွေကိုလည်းကျွန်တော်တို့နေ respect ပါကျွန်တော်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်အရင်တော့ဆိုရင်တော့မှဟိုတိတ်ပြီးတော့နည်းနည်းလူငယ်ဆန်ဆန်ပဲတွားတာများတယ်နော်ဘာကြောင့်တော့ကျွန်တော်အားပေးတဲ့မှာဦးစင်းနေဦးလေးကြီးတွေတော်တော်များတယ်ကိုကျွန်တော်တို့ကြီးနေကြတာများတယ်ဗျနော်ကျွန်တော်ကနည်းနည်းရုပ်ကရင့်နေလို့တကယ်တော့ကျွန်တော်အသက်ကငယ်တယ်ဒါပေမဲ့လည်းကိုညီလေးတယောက်လို့ကိုတူလေးတယောက်လို့အားပေးကြတဲ့ညီကိုတွေအားလုံးကျေးဇူးများကြီးတင်ပါတယ်လို့ပြောကြရင်းနဲ့ဒီကိုရီတို့ကကျွန်တော်တင်းတွေကိုကျွန်တော်တပုတ်ဆူဆူလောက်စုံပါတယ်နော်အဲမတိမတာလေးနောက်ကြောင်နောက်ကြနိုင်တာလေးတွေနောက်ကြဝိုင်းတင်းလေးတော့ရှိမှာပေါ့ဘာလို့လဲဆိုတော့ကျွန်တော်အစုံလုံးဟိုစုံသွားအောင်နည်းနည်းစောက်ရတဲ့အပိုင်းလေးလည်းရှိအောင်နော်ဆိုတော့ဘာပဲပြောကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးများတင်ပါတယ်လို့ပြောကြရင်းနဲ့ဒီဗီဒီယိုကျွန်တော်ဒီမှာအဆုံးသတ်ခွင့်ပြုပါအားလုံးကိုနောက်ထပ်ချက်စီတင်းအကြောင်းအရာတွေနဲ့ပြန်ဆုံပါမယ်ခင်ဗျာအားလုံးပဲ see you next video ပါ